Along with Minglava, Korean Chenegani, Pele Chulu Lai Pare. Dine Maro, General Chenegani, Time Negobe, Shipping and Area Suri Chomia Lego, General Tinsa Pita Mapsebare. Naga Piata Dotenja, Shizin Kaga, Pidin Changing at Bona Vitarazu, Shike Pare. Dine Maro, Bona Chiga, Tuko do Pidin Tachi Reka, at the Chow the Pidin Nema, the Yamago, the Daware. ไอ้ดิคามาญัสสาพยาโกอโกกวยไปแม้เตยามมาจောက်တဲ့စိတ်နဲ့ဖျားရှင်နဲ့အာကိုတကြီးသွားပါတော့တယ်ဖျားရှင်နဲ့ရောက်တော့ญัสสาพยาကပုံနာကြီးတွေ့တာမှန်းနဲ့အသက် 우인사이빠러래내부야제사우데예련두데람파비따라사우데사드쉐보도레마삐쩨앙로라이빠러래에리카마루먀따라야나보아신비에따자바래봉나지이따차우세비비메테레아카피아시탄따야비아삐띤라이빠래메사피아가고조트엿모베아미아트엿삐로삐데아빠구도리야테네고메쉐빈나네로호러무야 봉나지 미다두 보라바다도 ကူပြောင်းပြီးတောတာပန်တည်သွားပါတော့တယ်။တင်းနေကိုပင်ရွှေ့ပြနေတဲ့ကုသိုလ်တွေကတော့နံပါတ်၁မြားစားတောက်ရန်ဥယင်စိုက်တာနံပါတ်၂မြားစားတောက်ရန်အရန်စိုက်တာနံပါတ်၃အများနေရန်ဇေယျဆောက်ပေးတာနံပါတ်၄မြားသွားလာနိုင်ရန်လမ်းဖောက်ပေးတာနံပါတ်၅ အများတောက်တုံးနိုင်ရင်ရွေးရေကန်တူပိတာတွေပဲဖြစ်ပါတယ်။ရန်ဆက်ပြီးတဲ့ဆိုတာမိမိနေအိမ်နေရာပတ်ဝန်းကျင်မှာအများအတွက်တည်ပင်ဆက်ပြိုးခြင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုနားဆင်ပြီးဧည့်သည်တွေလည်းဘုသူ့ရာဇလိုက်မယ်လို့မျှော်လင့်ပါတယ်။အားလုံးပဲတင်းနေကိုရွှေ့နိုင်တဲ့ကုသိုလ်သူကုသိုလ်များများလှုပ်ဆောင်နိုင်ပါစေလို့ဆန္ဒပြုဆုတောင်းလိုက်ပါတယ်နော်။